ကဲဒီနေ့တော့တခါမှမလုပ်ဘူးဘရောလေးကျွန်တော်လုပ်လိုက်ပါတော့နော်ကဲရထားနဲ့တူတူခီးတော့ကြည့်အောင်ဒါကတော့ပထမဆုံးရထားစီမယ်ပေါ့ဗျာအဲ့လေဒါလေးကတော့မနေ့6နာရီအင်ရထွက်လိုက်တယ်အင်ရထွက်ပြီးကျွန်တော်ဒါအမြန်လမ်းတော့ပါတယ်ဗျာအမြန်လမ်းကိုကျွန်တော်တို့ဖြတ်ပါတယ်အမြန်လမ်းမှာတော့ကျွန်တော်တို့မောင်ဟိန်းတုတရတော့ကောင်းမောင်းပါတယ်ခင်ဗျာကျွန်တော်တို့မှာနောက်ကနေဖင်အောင်ရိုးကျိုးအောင်တညုံချုံဆိုပြီးတော့ကျွန်တော်တို့ရဲ့နောက်ကနေရုံကဖင်နိုင်ကုန်းပေါ်မှာလူလေးပေါ်မြောက်တက်ပြီးတော့နောက်ကနေစီးရပါတယ်ခင်ဗျာဟောအဲ့တော့လေကျွန်တော်တို့ရန်ကုန်ရောက်လာပါပြီဟောအမြန်လုံးနဲ့ပဲရန်ကုန်ကိုကျွန်တော်တို့ဒီဘက်ကနေသွားပါတယ်ထောက်ကြံဘက်ကတော့ပါတယ်ခင်ဗျာထောက်ကြံဘက်ကနေကျွန်တော်ရန်ကုန်ရောက်ပြီကဲဆက်ကြည့်ရအောင်နော်ကဲရန်ကုန်ချက်တမန်ဝင်ချက်ကလောမှာဖူးပါတယ်ခင်ဗျာဝင်ဖူးပြီးအမျိုးဝင်ဖူးပြီးချက်ကလောမှာကျွန်တော်တို့ထမင်းတစ်ခါကောက်ဝါနေထမင်းကြိုင်လေးထုတ်ပြီးထမင်းစားပါခင်ဗျာအဲ့ကနေခီးစားပါခင်ဗျာညီလေးနေတဲ့ခံရောက်ပါပြီခင်ဗျာအဲ့ကြည့်လိုက်အောင်ဗျာခံမရောက်တဲ့ဆိုရင်ကျွန်တော်ရင်မိုးရှိုးရတယ်ခင်ဗျာဟောကိုလက်တန်းစင်ရင်မိုးရှိုးပြီးတဲ့အခါမှာကျွန်တော်နန်းလေရှောင်းနေခွန်းနေလို့ရောဗျာအဲ့မှာကျွန်တော်ကင်မရာမန်နေပြီးတော့ဗျာသူနားယူရင်းနဲ့ကျွန်တော်ဆေးထိုးရောဗျာအဲ့ချိန်မှာကျွန်တော်ဆေးထိုးတဲ့အတိုင်းမှာကျွန်တော်လည်းနေပေးလိုက်တယ်ဗျာဟောကျွန်တော်စိတ်ချမ်းသာပါဗျာကျွန်တော်ကြောင့်စိတ်ချမ်းသာဆိုတော့တင်နေပါပြီခင်ဗျာကဲဗျာအဲ့တော့ကျွန်တော်ဘလို့လေးရန်ကုန်မှာဘလို့လေးတရက်တာကြီးလေးဘလို့သွားကြလဲဆိုတော့စက်ကြည့်အောင်ဗျာကဲမွေလိုက်မယ်နော်ညနေလေးခွဲမှာပဲအမေကိုကျွန်တော်ရွှေကုံဖျားကိုပို့ရပါတယ်ခင်ဗျာရွှေကုံဖျားကိုပို့ရဗီဒီယိုခိုင်းလေးတာမင်းကြောက်ကပြီးမှတင်ပါမယ်ခင်ဗျာကဲစက်ကြည့်မယ်ခင်ဗျာကဲရွှေကုံဖျားကိုတော့ပြီးတော့ညဘက်ကိုကျွန်တော်တို့စကားပြောဆိုပြီးတော့မနေ့ကကျွန်တော်တို့4နာရီခွဲမှာကျွန်တော်ရေမိုးရှိုးပြီးတော့9နာရီမှာထားပြီးတော့ကဲကျွန်တော်တို့ရုပ်ကလေးမှာလူမရှိကောင်းကျွန်တော်ပြနေရဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့မနေ့ကစော4နာရီခွဲ9နာရီဖြစ်ပါတယ်ခင်ဗျာအဲ့ကနေကျွန်တော်ဘူတာမှာလက်မှတ်ဖြတ်ပြီးထားတာမနေ့ကလည်းလက်မှတ်ဖြတ်ပြီးသားဖြစ်တဲ့အတွက်ဒီနေ့ဘူတာကိုကျွန်တော်ကဓာတ်မနေ့က9နာရီဆိုထားပါမယ်ခင်ဗျာကဲဘူတာကိုခီးစဉ်တစ်ခါမှကျွန်တော်ရထားမစီဘူးကိုရထားစီပါမယ်ခင်ဗျာကျွန်တော်တို့ရထားလိုက်စီလိုက်အောင်ခင်ဗျာကဲဘူတာနာရောက်တဲ့ခါကျတော့ရှုခ ्याई မှာကျွန်တော်မနေ့ကစောစီ9နာရီခွဲထမင်းစားတယ်ခင်ဗျာကဲ9နာရီခွဲမှာကျွန်တော်ဘူတာနဲ့ဝင်တော့ပါတယ်ဘူတာတက်ပါတယ်ခင်ဗျာ6နာရီရထားထွက်ပါတယ်ခင်ဗျာ6နာရီဘူတာဝက်လက်တက်လိုက်တော့ကျွန်တော်ရေချိုးထားတဲ့အချိန်နဲ့အဲကုန်းရင်စိမ့်တော့ဆန်းနေတော့အမေရဲ့တပတ်ကြီးကိုယူပြီးရှုံထားပါတယ်ခင်ဗျာအမေရဲ့တပတ်ကြီးကိုယူရှုံထားပါတယ်ခင်ဗျာဟောကျွန်တော်တို့အဲ့လေအေးနေတဲ့လူတို့ကျွန်တော်တို့ကြည့်အောင်ရထားစီဦးရတာပထမဆုံးသိကြပါခင်ဗျာကဲဆက်ထိုးမယ်ဗျာဘူတာဝက်ရောက်တော့ကျွန်တော်အိတ်ရှင်နေဗျာအရန်အိတ်ရှင်လို့အမေကအိတ်တိုင်းငါသားအိတ်လိုက်ငါသားဆိုအိတ်လိုက်ပါတယ်ခင်ဗျာကဲခဏဆက်ကြည့်မယ်ထိုးမယ်ကဲခီးစင်ရောလှပနေပါခင်ဗျာဘာပဲပြောခီးစင်ရောဘူတာကြီးနဲ့သွားတာအေးချမ်းပါတယ်ခင်ဗျာစိတ်ချမ်းသာစရာလေးဒါလေးတော့ကျွန်တော်နေပြီးတော့ပြင်းတော့ဘူတာစိုက်မှာဖြစ်ပါတယ်စိုက်တော့မှာဖြစ်ပါတယ်ကျွန်တော်ဒါအေလာကျော်လေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဘူတာစီရရတာပထမဆုံးခံစားမှုတဲ့အတွေ့အကြုံမှာတော့ကျွန်တော်အရန်ကြိုက်တယ်ခင်ဗျာအရန်ကြိုက်တယ်လေငွေလေးနဲ့အေးချမ်းနဲ့6နာရီမနေ့6နာရီစီးနေ17နာရီဆိုကျွန်တော်တို့ရောက်ပါတယ်ခင်ဗျာကဲကျွန်တော်ရထားပါစင်ပါခင်ဗျာအရင်အကူကကားနဲ့လာကြုံနေပါခင်ဗျာအဲ့ဒီအတွက်ကျွန်တော်ကားနဲ့လိုက်သွားပါတော့မယ်ကဲဒီနေ့ခီးစင်လေးရတော့ပြီးဆုံးတော့ပါခင်ဗျာအားလုံးပဲတရာကြမ်းမဆန်းသာပါစီဗျာစိတ်ချမ်းသာကိုကြမ်းပါပါစီဗျာကဲကျင်းနေတယ်ပထမဦးဆုံးယထာစီချင်းရမ်းပြောနေတော့မျက်နှာလေးကဲကြည့်လိုက်တော့တတာကဲဒါတော့အခုဘလို့အတန်ပြောနေတဲ့ပျော်ကြီးနေတဲ့စိတ်ဆင်းရဲမှုတွေဖုံးကွယ်ထားပြီးစိတ်ချမ်းသာမှုတွေအမြဲပြတတ်တဲ့ကျွန်တော်စပေါ်ကြီးပါပဲခင်ဗျာ